ကျွန်တော်မောင်မြင့်နိုင်မှာကာဝန်အောက်ထုတ်ဆဲအောင်မှာကျွန်တော်လုပ်လုပ်ပါတယ်ကျွန်တော်20ပြည်နေကပြစ်မရှိပဲအကြောင်းမဲ့ကျွန်တော်အလုပ်ကနေပြီးတော့ထုတ်ပြပါတယ်ကျွန်တော်ဒီတရားမဟုတ်ပါဘူးကျွန်တော်အွန်လိုင်းစာတူပါကျွန်တော်ကာဝန်အောက်ထုတ်ဆဲအောင်မှာညာလုံခြုံရေးကိုကျွန်တော်တယောက်ထက်နဲ့လုပ်ပိုင်နေရပါတယ်ကျွန်တော်ဒီညာတိုင်းမှာအဲ့ရတဲ့အချိန်မရှိပါဘူးကျွန်တော်အချိန်တိုင်းအချိန်တိုင်းလှည့်လည်ပြီးတော့ကျွန်တော်လိုက်လံဆက်ဆဲနေရပါတယ်ကျွန်တော်ကညာတော့တောင်းအောင်နေမဟုတ်ဘဲနဲ့အဲ့မှာညာတိုင်းရှိတဲ့အခါမှာလည်းမိတောင်းပါစကျွန်တော်ယူနေရပါတယ်ထမ်းဆောင်နေရပါတယ်မိပြက်သွားလို့ရှိရင်လည်းပဲကျွန်တော်မိဆက်ကိုသွားပြီးတော့ကျွန်တော်ပဲမောင်းပေးရပါတယ်မိပြန်လာရင်လည်းမိချိန်တဲ့အခါမှာကျွန်တော်အဲ့မှာ EVC မိကိုကျွန်တော်ပဲသွားပြီးတော့ချိန်ရပါတယ်နားချိန်မရှိပါဘူးကျွန်တော်ဟာလုံခြုံရေးတောင်းတခုလည်းမဟုတ်ဘဲနဲ့မိရစလိုက်ထမ်းဆောင်နေရတဲ့အတွက်ကြောင့်မို့လို့ကျွန်တော်ဟာတကယ်ကိုယ့်ရဲ့စောင်းနေရေးခက်ခဲတွေကိုလည်းအခုလိုအလုပ်ဖြုတ်ပြလိုက်တဲ့အခါမှာတော်တော်ခက်ခဲသွားပါတယ်ကျွန်တော်ဒီဘယ်သူမှမရှိတဲ့အတွက်ကြောင့်မလို့ကျွန်တော်သက်ဆိုင်ရာနေပြီးတော့အထက်လူကြီးမင်းများကိုကျွန်တော်သက်ဆိုင်ရာစာများကိုပို့ပြီးတော့ကျွန်တော်တိုင်ကြားအပ်ပါတယ်9ရက်လောက်အချိန်ကြာခဲ့ပါတယ်အဲ့ဒီ9ရက်လောက်ကြာတော့လည်းသူကဖြည့်ရှင်းမပေးတဲ့အတွက်ကျွန်တော်ဟာမြို့သားဒီမိုကရေစီဟိုပါတီခေါင်းဆောင်ဖြစ်တဲ့ပေါ်အောင်မျိုးဝင်းကိုလာရောက်ပြီးတော့အကူအညီတောင်းခံခြင်းဖြစ်ပါတယ်ကျမမောင်မြင့်နိုင်ရဲ့ဇနီးပါသူ့တို့အပြစ်မရှိအပြစ်ရှာပြီးအလုပ်ထုတ်တဲ့အပြင်ကိုကျမကစွဲထည့်ပြီးကျမကအလုပ်ထုတ်လိုက်ပါတဲ့အခုလိုအပြစ်မရှိပဲနဲ့ကျမတို့တွေကိုအလုပ်ထုတ်ခိုင်းရတဲ့အတွက်ကျမတို့အတော်ဝင်ရှိလူကြီးမင်းများကိုကြီးဆောင်ရွက်ပေးပါလို့တောင်းဆိုပါတယ်